Ao, chemi. Alo me mingla ba. Sia Min Tin Kha ye pagan da maung ba mo apai tong. Ba mo di thamin sai ma witia mya ko le chi bon soa saung ya di. Tho lou ngai mya pi song di kha nai sain ngan yoe yi ain to twa yak kha yi khat pe chin thin khwe pe chin ain kwai twe nai tbya si le pe chin sa do sia ka ro chai lou ngai mya ko pyu lou pe bi le. Nhà cô này càng tuyển, tôi tính nhìn thì chỉ mua chú lìa, tên là khá ngủ. Chỉ dùng con sông lên bì lĩnh, và ta hình ưu cổ, biến sinh á, mì vô vô đồ tên bì nọ. Mong lì, và ta ưu cổ chí nè nọ, và ta nụ yên mà cổ, là bì nụ chí hù sổ gá, à bò thay đồ tạ tòa lì. Bà mò lì, tì yô bìa lì gù thù lìa, và ta hình ưu cổ, sang huyền nì lì. Chỉ nhìn tổ chá đế khá nại, và ta rô mèo gù, xeo mà biến thù chí á, nụ yên nè vi phía chào, tì lì, tổ tế nhìn á, nụ mì hù, à bò đá gù, tà khè lì. À bò đá tù, xeo biến lì, tổ tế nhìn ế nì đẹ khăn gù, huyền biến lì lì. À khăn tì, lá tà mạng ế gù, thô nhì thà đi phía yá, xa chín nào tuyên nại, bất lạc sẵn sàng chì, ế biểu nì đẹ. Pyo ji to tain yin ko te kwe swa mya di pa mo di chinaw be to kat twa bi lin ama ama hu kho le di thu a kha in hu do ni tan lo lo a pyin san tan lo lo a tan myo ko pyu lo le ye a pyo ji to tain yin di ai ya ma no ye la le di hin maung le ba la wat ta ri nu ni bi ama ga wat ta nu yin la no ba so lo e kwe wat ta nu yin chat ton u ri the ya me Mong lì thay đàm mà hò bù, mà mà thay bà mè. Hò kè hù sù gà, bà mò gà, ọc thà dù, xin yàn dùa, mẹ tè yà lại đi. Mong lì, ọc gù xin nò mù lù là, hò kè, mẹ xin bà nè ọc quê, mà mà lì, ọ chò rì tè bì tè nì rè, nè nè lọc nè bì bà lạ quê. Tà khà, ọ chò rì tè lạ bì sù yìn, ọ tì lù phía tò rà quê, in chù chù chù, nè bì zà mà quê, khai nè lù mà ông mì bà nè. Cô ấy mà anh đi vào lối đó thà bị nên nên lão này bị làm mà, ok u số ga, ba mò đi, biểu gì, đồ tiền gì chỉ làm nhau go, nên nên bị đi, chỉ lâu mà lâu này, ba mò đi, ở đây là chỉ phe, ở đây ba đại ở hết cả, mất tay lại lấy đi, biểu gì le, ba mò y ở đằng go, lấy bia luôn luôn mất tay, thấy lại y đó đi, mi mi y, thâu cháu tuấn đồ vẫn cái gì mà. Tập hành biến huy lúc nhau tòa lệ, tá gọng à, một số tỷ, đâu tất khó khăn nè, mà chế mà yế, phía huy nì tỷ là, bá mô gù chì lì yế, à phía huy tỷ, mà chế mà yế, phía huy nì tỷ. Má má gà mong lì gù, tất kê chế lù bà quê, tà lâu tàu, phía phía khá khá mà lâu tên bà vô hù, à phía huy gà phía huy, bá mô yì mẹ nào gù, à kê khá tỷ. Bá mô tỷ, mà chế nà tên mẹ nà nè, à phía huy gù, xinh xinh chì huy nì tỷ.
မမဟာရှင်ဘူတောင်မတန်းခဲ့ဘူးတဲ့အပြိုစင်စစ်စစ်ပါဘယ်ယောက်ျားကမှစိတ်မပါခဲ့ပါဘူးမောင်လေးကြာမှမမဘလို့ဖြစ်တယ်မသိဟင်းဟင်းဟုဆိုကချုံဝဲချ၍ငိုလေသည်ပါမော်လည်းတစုံတရာပြောဆိုခြင်းမပြုဘဲအောက်ထက်သို့ဆင်း၍လာသည်အောက်ထက်သို့ရောက်လျင်မိဘကန်တွင်သို့ဝင်ကတိုင်၌ချစ်ခဲ့တဲ့တရောပြားလေးကိုဖြုတ်ယူ၍ရှားကားဆင်ရိုင်းတောင်းချမ်းလာတော့သမင်းဆိုင်ရှင်အပြိုကြီးထံမှအပီးအပိုင်ထွက်၍သွားလေသည်မိဘပေါ်မှဝတ်သားဟင်းဦးမှလည်းမိဘရှင်ကြောင့်ပြောဤခြင်းမကပြောဤ၍နေသည်အိမ်ပေါ်တဲ့အခန်းမှအပြိုကြီးကလည်းရှားကားသည်ဟုသောအပူရှင်ကြောင့်၎င်းသောတာသည်ဟုသောအပူရှင်ကြောင့်၎င်းစောင့်တီရမရဖြစ်၍ကြံရည်ခဲ့သည်။ဘာမော်သည်အပြိုကြီးအိမ်မှထွက်လာပြီးနောက်စီရီလိုင်းရှိဆရာဖြစ်သူစိန်ငယ်ရိုးထံသို့တွားရောက်မည်ဟုကြံမိတော်လဲဆရာစိန်ငယ်ရိုးရောဆရာကတော်ပါအောင်ပါညိုစက်နှင့်လိုက်ပါသွားသည်မှာသုံးရက်ခန့်ရှိပြီဖြစ်ကြောင်းတတိယသဖြင့်ဖျားကြီးဘက်သို့ခြေဦးလဲခဲ့သည်ဖျားကြီးတို့ရောက်လျင်အသက်ဆင်းလေကားရင်၌ထိုင်ကမိမိရှိရေးကိုမျှော်တွေးရင်တယောထိုး၍နေလေသည်အတော်ကြံညင်းသည့်သည့်ထိုနေရာ၌အချိန်ဖြုံးပြီးလျင်သမင်းဆိုင်သို့ပြန်၍လာကတာတီးတို့အားတကားဖွင့်ခိုင်းပြီးလျင်မိမိ၏အဝတ်အစားများထည့်တဲ့လွယ်အိတ်ကိုယူလျက်တာတီးတာလဆန်အောင်နှင့်မွန်လေးတို့ကိုနှုတ်ဆက်သည်ဟာပါမောညာကြီးမင်းကြီးဘလို့ဖြစ်တာလဲကွာအပြိုကြီးနဲ့ဘလို့ဖြစ်လာတာတုံးဟုတာတီးကမေးသည်မဟုတ်မှလွယ်ရောဝတ်သားအိုးနူးရင်ချစ်တွန်အိုးထဲဖို့အပြိုကြီးကိုသွားနူးမှာလှမြင့်လို့မတော်မတရားကြံမိပြီထင်တယ်ဟုတာလားကဝင်၍ပြောပြန်သည်အေးဟုတ်တယ်ဝတ်သားဟင်းအိုးကိစ္စပဲဒါပေမဲ့လှမြင့်လို့တော့ငါကမတော်မတရားကြံတာမဟုတ်ဘူးအပြိုကြီးကငါ့ကိုကြံတာဟေးဟုပါမော်ကဒေါနဲ့မောနဲ့ပြောလိုက်ရာတာတီးတို့အိုးဆိုကခွန်း၍ရေမောကြပြီလင်ဆန့်အောင်ဆိုသူကကြီးလိုအချင်းချုံပြီးမပြောနဲ့ခွာထိုင်စမ်းပါအောင်အသေးစိတ်ပြောစမ်းပါဟုဆိုလေသည်ဘာမော်ကငါမပြောချင်ဘူးရှက်တယ်ဟုဆိုကထွက်၍သွားလေတော့သည်ဆန့်အောင်ကမူတော့လူချင်းသာလဲလိုက်ချင်တယ်ခွာဟုဆိုလိုက်ရာကြံလူများကဝိုင်းဝန်းရေမောပြီလင်မော်လေးကဒီတခါဝတ်သားအိုးကတော့ငါအလဲပဲမှတ်တယ်ဟုဆိုလိုက်ပြန်ရာဟောကနေပွဲကြ၍သွားပြန်သည်ဘာမော်မာမူလွယ်ကလေးကိုလွယ်လျက်တရောလေးကိုကင်ကာဘူတာယုံတို့ဥတီ၍ရှောက်လာခဲ့သည်ဘူတာယုံတို့ရောက်လျင်ရန်ကုန်တို့လိုက်ပါရန်အတွက်လက်မှတ်ကိုဝယ်ယူသည်ယထာမှာနနက်၄နာရီကျော်မှထွက်မီဖြစ်ကြောင်းသိရသဖြင့်ဇင်းကြံမှတိုင်တိုင်ကိုမိကတရောထုတ်နေသည်နောက်ဆုံး၌မျက်လုံးများသည်အိတ်ချင်လွန်၍ကျင်းဆက်လာသဖြင့်တိုင်ကိုမိကအိတ်ချလိုက်လျော်သည်ဟိတ်ကောင်ထာဆန်းဟူသောအတန်နန်းနှင့်အတူတစုံတယောက်ကခြေထောက်ဖြင့်ကန်လိုက်သဖြင့်ဘာမော်လည်းအိတ်ချင်မှုသူဖြင့်မျက်စိကိုဖွင့်၍ကြည့်ရာပလိန်နှစ်ယောက်ကလားရာဆိုရဲ့အုပ်တယောက်ကိုသာမကဘဲအဖြူကြီးတော်တန်းရင်ကိုပါတွေ့ရလေသည်သူပါပဲရှင်ဟုအဖြူကြီးကဘာမော်ကိုညွှန်ပြသည်ဟကောင်မျိုးရုပ်ဂက်ကိုလိုက်ခဲ့စမ်းဟုဆိုကပလိနှစ်ယောက်ကဘာမော်၏လက်များကိုဆွဲ၍ဘာမော်အားမတ်တက်ရစေပြီးလင်လက်ထိတ်ခတ်လိုက်လေသည်လက်ထိတ်ခတ်ပြီးနောက်ကလားရာဆိုရဲ့အုပ်ကရှေးကသွားခွေးမသာအမျိုးရုပ်မရင်းကောင်ဟုဆဲဆိုလိုက်မှပင်ဘာမော်လည်းရှိမိသည်အပြိုကြီးသည်မိမိအားကြောက်တွန်းပေပြီးဟုနားလေလိုက်သည်ဂက်တို့ရောက်လျင်အပြိုကြီးကရာဆိုရဲ့အုပ်၏ခြေထောက်ကိုအဲ့၍ငိုပြီးလင်ရှားစွဲအုံမင်းရဲ့ကျမတို့မိမဆိုတာအသက်နဲ့လူလောက်တာမဟုတ်ဘူးအရှက်နဲ့လူလောက်တာပါကျမကဒီကောင်ကိုဝတ်သားအိုးကြည့်ခိုင်းပြီးအိမ်ပေါ်ထက်မှအိပ်ပျော်နေမိတယ်အဲ့ဒီအခါမှာဟီဟီဒီကောင်ပဲချင်းကရောက်လာတယ်မသိဘူးကျမကိုဘလက်ကာယာပြုတော့တာပါပဲရှင်ဒီကောင်ထောင်ချမှကျမကျေနပ်နိုင်မယ်ဟုပြောလေသည်ကလားရာဆိုရဲ့အုပ်ကဘာမော်၏ပါဇက်ကိုတအားလွှဲ၍ရှိုက်လေသည်ဘာမော်ပါဇက်အတွင်းမှသွေးများယိုစီးကြလာသည်သူပြောတာကိုမယုံပါနဲ့ခမဟုဘာမော်ကပြောလေရာအခြားသောပလိများကဝင်ရောက်ထိုးချိတ်ကြောက်ကန်ကြလေတော့သည်ချိန်နှံ့အောင်ရှိုက်နှက်ပြီးနောက်အချုပ်ခန်းအတွင်းသို့တွင်ထားလိုက်သည်ဟာဟာမရေမကျင်းရပဲမရေမှုနဲ့ဝင်လာတဲ့ကောင်ကိုဟုအချုပ်ခန်းအတွင်းမှအချုပ်သားတယောက်ကပြောလိုက်သဖြင့်ဘာမော်ကထိုချုပ်သားကိုမော်၍ကြည့်သည်
ထိုချုပ်သားကလည်းဘာမော်ကိုတိတိကျကျကြည့်သည်ဘာမော်လည်းထိုချုပ်သားကိုမြင်ဘူးတလို့လို့ရှိသည်နဲ့တိချသွားပြန်၍ကြည့်သည်ထိုတို့ကြည့်နေစဉ်အချုပ်သားကြီးကဘာမော်ကိုပြုံး၍ပြလိုက်သည်ပါမော်သည်ထိုချုပ်သားကြီးကိုခေါင်းစွာမမိပေပြီထိုချုပ်သားကြီးကပါမော်ငယ်စဉ်ကလူတန်းမှုဖြင့်အချုပ်တို့ရောက်စင်မှာတွေ့ခဲ့ရတဲ့အချုပ်သားကြီးဖြစ်ပေသည်ဦးလေးကျွန်တော်ကိုမမိပြီလားဟုပါမော်ကပြောလိုက်သည်ဟင်းအင်းမမမိဘူးကွာမင်းမတူလဲကျွန်တော်ငယ်ငယ်တုန်းကလူတန်းမှုဖြစ်လို့အချုပ်ထဲရောက်တော့ဦးလေးနဲ့တွေ့တယ်လေโอ้โหตีบีตีบีปะกันมากลีจินตะมาเนี่ยขุบตักเข้าได้อมูเลยปะดูได้นำเมป้าหมอโลขอบาเรเอมัมมี่บีมัมมี่บีปะกันตาหมองป้าหมอโกณีซ้ำบ่อ๋อกว่ากลีถองมาบะนันเนขันยาตะเลยคนนิดบาขะเหมียถองก็ลุดตาเนี่ยตะนิดตองมาไม่ปี่ได้บูฮีฮีถองเนโกตะคอกเปลี่ยนย่าออกมาป้อก้องเนก้องเนถองเนโกเปลี่ยนย่ามาเบเนก้องมาเลยเปียသာမအသက်တရာမနေရအမှုတရာတွေ့ရဆိုတဲ့စကားပုံနဲ့ညီတော့မှာပေါ့ကွာဟေးဟေးအခုရောက်လာတာမရိမှုဆိုဟုတ်ပါတယ်စောစောကဦးလေးပြောတယ်လို့ပါပဲကျွန်တော်ဘာမှမလုပ်ရပဲကျွန်တော်ကိုသမင်းဆိုင်ရှင်မိမကြီးကမရိမှုနဲ့ဆွဲတာပါခင်ဗျာဦးလေးကဘလို့လုပ်ပြီးတည်နေတာလဲမင်းကိုမရိကောင်ဆိုပြီးရာဆွေးအုပ်ကရိုက်နေတာငါကကြားနေရတယ်ကွာသားကိုပြောတာမဟုတ်ဘူးခင်ဗျာကျွန်တော်ကတကယ်မကျူးလွန်ခဲ့ပဲရောက်လာတာလို့ဦးလေးကပြောတယ်မဟုတ်လားဒါကဒီလိုကွာဟောဒီနေချက်သမားအင်္ဂလိပ်အစိုးရရဲ့အုပ်ချုပ်မှုလောက်အောင်မှာအချုပ်ခန်းထဲရောက်လာတဲ့သူတော်တော်များများဟာမခိုးပဲခိုးတယ်ဆိုပြီးဖမ်းလာတဲ့ကောင်ဓမြမတိုက်ပဲဓမြမှုနဲ့မတင်ကြလို့ခေါ်လာတဲ့ကောင်တွေကများတယ်ကွာဒါကြောင့်မင်းဟာလေမရေမချင်းရပဲမရေမှုနဲ့ရောက်လာတဲ့ကောင်ဆိုတာငါရိပ်မိပါတယ်ကွာပြီးတော့မင်းကိုမြင်ကလေးကမင်းဟာဒီအမှုမျိုးကိုကျူးလွန်မဲ့ကောင်မဟုတ်ဘူးဆိုတာငါရဲ့ပညာရသိပါတယ်ကွာဟုတ်ပါတယ်ခင်ဗျာဟုအစာချီကဘာမော်သည်အချုပ်သားကြီးအားမိမိအဖြစ်ပြက်အလုံးစုံကိုတိချစွာပြောပြသည်အချုပ်သားကြီးလည်းဘာမော်ပြောရသည်ကိုစိတ်ဝင်စားစွာနားထောင်ပြီးနောက်စိတ်ကပေခါမချရသည့်တဘာဝဆိုမိမမျိုးတို့အယိုးနေပါအကောက်များလို့အဆိုရှိတယ်ကွမိမဆိုတာအဖြောင်နေတယ်အကောက်ကများတယ်ကွမိမတွေနဲ့မလဲတာမရှောင်သာလို့ဆက်ဆံရတဲ့အခါမှာတတိကြီးဖို့လိုတယ်ဟုပြောသည်ဟုတ်ပါတယ်ခင်ဗျာဆိုင်ရှင်အပူကြီးကဖြင့်ချုပ်ပေါ်မှာတကယ်ရှုံးမှလိုက်တာပါပဲဟုဖားမော်ကပြောလိုက်သည်လူပေါင်းဒုက္ခသွင်းဆုံးကြအောင်မောက်မားအတူမိမဟူသည်သွေးမြူဆောင်ပတ်လှေပြားတတ်၏ဆိုလဲဆိုထားသည်လူလောကမှာဒုက္ခအရောက်ဆုံးနေရာရှောက်အောင်လှေပြားသွေးဆောင်တဲ့နေရာမှာလဲသူတို့ပဲကွဟုတ်ပါတယ်ခင်ဗျာသမင်းဆိုင်ကအပြူကြီးကဖြင့်ချုပ်ကိုဟောဒီဒုက္ခတွေရောက်အောင်လှုပ်လိုက်တော့တာပဲဦးလေးရဲ့ဟုဘာမော်ကပြောလေသည်ထိုအခါချုပ်သားကြီးကမဟုတ်သေးဘူးကွမင်းရဲ့သမင်းဆိုင်ရှင်အဖြူကြီးတယောက်တည်းကသာဒီလိုအကျင့်မျိုးရှိရလို့မထင်နဲ့ကွအပေါ်ဆန်းပြားရည်ယူစိမ့်တည်ဟုထွေလေထူထူတောင်ကြီးမြို၍ရွက်ဆူနှုတ်ကချိန်တမြလဲမိမတစ္စာမူသားတာသည်မကားဒီဝါမှာဆိုထားတယ်ကွမိမဆိုရင်ဘယ်မိမပဲဖြစ်ဖြစ်မယုံလေးနဲ့မောင်းယုံမိရင်တော့ဒုက္ခတွေ့ပြီသားပဲဟုဆိုလေသည်ဤသို့လျင်ဖားမော်သည်အချုပ်ခန်းတွင်၌အချုပ်သားကြီးနှင့်တူနေခဲ့ရပြီးနောက်ရုံးတင်၍တရားဆွဲဆိုခြင်းခံရလေသည်အဖြူကြီးဘက်မှကလားရှိနေသည့်တူကဖားမော်၏နောက်ကျောင်းရာဇဝင်များကိုရှာဖွေ၍တရားသူကြီးအားတင်ပြလေသည်ထို့သို့တင်ပြပြီးလျှင်ဖားမော်သည်ငယ်စဉ်ကလေးဘဝကပင်လူသက်မှုဖြင့်ကလေးထောင်သို့ကျခဲ့ကြောင်းထောင်မှထွက်လာသည်မှာပင်တနစ်ပင်မပြစ်သေးကြောင်းစသည့်ရာဇဝင်အကြောင်းရာကိုဂိုင်လျက်ထောင်မကြကြအောင်ပြောဆိုလျှောက်ထားလေသည်ဆရာဝင်ကလည်းထိုနေ့ကဘာမော်ဝစ်စင်ခဲ့တဲ့လုံကြီးအဖြူကြီးဝစ်စင်တော်ထမိန်တို့ကိုယူ၍စစ်ဆေးခြင်းပြုခဲ့တော်လဲမတင်ကားဖွေရာချက်လက်များမတွေးရှိရကြောင်းထောက်ခံသဖြင့်ဘာမော်သည်ထိုမှုမှခွင်းလုံးကျွတ်လွန်မြောက်ခဲ့သည်
တတင်းစာသဆောင်ကားမူအမှုဆိုင်နေစဉ်အတွင်း၌ဘားမော်၏တပ်ပုံကိုရ၍ယူသွားပြီးနောက်ထိုမှုကိုတတင်းဖြစ်ဖော်ပြသည်ဘားမော်လည်းအချုံးမှလွတ်လျင်လွတ်ချင်းမန္တလေးမြို့ကိုစွန့်ခွာလေသည်ရန်ကုန်ရှိထမင်းဆိုင်ဒီဇိုင်း၌အလုံးလုံးမျိုးဆုံးဖြတ်ခါရန်ကုန်သို့ဆင်းခဲ့လေသည်ထိုသို့ဆင်းခဲ့ပြီးနောက်အလုံးကိုမနေမနာရှာဖွေခဲ့ရာတရုတ်ခေါက်ဆွဲကျော်ဆိုင်ကြီးဒီဇိုင်း၌စပွဲသို့အလုံးကိုရခဲ့လေသည်စပွဲတို့ဖြစ်နေနေထိုင်ခဲ့စဉ်တွင်ထိုခေါက်ဆွဲကိုလာရောက်စားတော့ကြသည့်လူအများတဲတွင်ဂီတာနှင့်ပတ်သက်တဲ့လူများလည်းပါရှိပေရာထိုသူများအားဘောင်းမော်ကချော့မော့ပေါင်းသင်း၍အားလက်တော်ချင်းများ၌ထိုသူများထံသို့သွားရောက်ကာပညာရည်များကိုစီးပူးလေသည်ဘောင်းမော်သည်ရန်ကုန်သို့ရောက်ရှိပြီးငါးလခန့်ကာလအတွင်း၌ပင်တရုတ်ခေါက်ဆွဲစော်ဆိုင်သည်၃ဆိုင်၌ပြောင်းရွှေ့လုပ်ကိုင်ခဲ့ရသည်ဘာမော်သည်စပွဲတို့လုပ်ကိုလှုပ်ရ၌လွန်စာတွက်လက်ဖြက်လက်ပေသည်တို့ရာတွင်ဆိုင်ရှင်များအနေဖြင့်ခွဲမလွတ်နိုင်တဲ့အမားတစ်ခုကိုမကြာခဏကျူးလွန်မိတတ်ပေသည်ထိုအမားပေကလာရောက်စားတောက်သူများစားတောက်ပြီးစီသောအခါတွင်ချားတဲ့ငွေကိုတွက်ချက်ရ၌အမဲလိုလိုပင်မှားမှားယွင်းယွင်းတွက်ချက်မိတတ်ခြင်းပင်ဖြစ်သည်တတိယမြောက်ဝင်ရောက်လုပ်ကင်သောဆိုင်မှာ22လမ်းရှိကျင်ဟုတ်ဆိုသည့်တရုတ်အမျိုးသားတဦးပိုင်ဆိုင်နှင့်ယုံနကောင်ခေါက်ဆွဲဆိုင်ဖြစ်သည်ယုံနကောင်ခေါက်ဆွဲဆိုင်ဟုသာဆိုတော်လဲအရက်ကိုအဓိကရောင်းချသည့်အရက်ဆိုင်ဒီဆိုင်သာဖြစ်လေသည်တနည်းတစ်၌လူရှင်းနေခြင်းအတွင်းလူကြီးတယောက်ဝင်လာပြီးလျင်ဆိုင်တွင်းရှိတီးတန့်ပြုလုပ်ထားသောအခန်းအတွင်းသို့ဝင်ကထိုင်လျက်ဝတ်ဟူကြောင်တပွဲနှင့်အရက်များကိုမှားယူစားတော့သည်ထိုလူကြီးစားတော့နေစဉ်အတွင်းအခြားလူတယောက်ကရောက်ရှိလာကရှောင်းနေတာကြာပြီလားပစ္စည်းရောပါခဲ့ရလားဟုမေးလေသည်ဘာမော်သည်ထိုခန်းသွင်းသို့ဝင်ရောက်လာပြီလင်ပါစားမလဲစရာဟုနောက်မှရှောင်းလာတော့လူကြီးအားမေးလိုက်သည်ဤသို့မေးပြီးနောက်ဘာမော်လည်းအံ့အားသင့်၍သွားလေသည်အပေကြောင့်ဆိုသောနောက်မှရောက်လာတဲ့လူကြီးကမိမိနှင့်အချုပ်ခန်းတွင်၌အတူတကွနေခဲ့တဲ့အချုပ်သားကြီးဖြစ်တော်ကြောင့်ဖြစ်သည်ထိုလူကြီးကဘာမော်အားမျက်စိမရွေပြသည်အတိတ်ဘယ်မှာမတိကျင်အောင်ဆောင်၍နေရန်အတွက်ဖြစ်သည်ဘာမော်ကလည်းထိုလူကြီးဆိုလိုသောအတိတ်ဘယ်ကိုနားလည်လိုက်သည်ထို့ကြောင့်မတိကျင်အောင်ပြု၍နေရသည်အချုပ်သားကြီးကအကျဲမတော့လို့ကြောင့်ဘေးလက်ရည်တစ်လုံးသာရေခဲနေတကွယူခဲ့ရန်လိုကြောင်းမှာကြသဖြင့်ဘာမော်လည်းဘေးလက်ရည်နှင့်ရေခဲများကိုသွားရောက်ယူငင်ကပြန်၍လာလျင်အခန်းတွင်း၌ရောက်ရှိနေတဲ့လူကြီးကိုမတွေ့ရတော့ပဲအချုပ်သားကြီးတစ်ယောက်တည်းကိုသာတွေ့ရလေသည်ဟေးချာတိတ်မင်းဒီဆိုင်မှာရှောင်းနေတာကြာပြီလားမကြသေးပါဘူး၃လလောက်ပဲရှိသေးတာမင်းကိုလားကဘယ်လောက်ပေးတယ်လဲ၆ချက်ပေးပါရခင်ဗျာငါက60ပေးမယ်ကွာငါနဲ့အလုပ်လုပ်မလားဦးလေးကဘလို့အလုပ်မျိုးလုပ်ရမှာလဲမဟုတ်တာလုပ်ရမှာမဟုတ်ပါဘူးမဟုတ်တာဆိုတာအာကုသို့ဖြစ်မဲ့ဟာမျိုးမလုပ်ရဘူးလို့ပြောတာအာကုသို့ဆိုတာသိတယ်မဟုတ်လားသိပါတယ်ခင်ဗျာငါးပါးတီလာပြတ်တဲ့အလုပ်ကိုပြောတာမဟုတ်လားအေးခက်လဲလဲပြောရရင်တော့ဟုတ်တယ်အာကုသို့အလုပ်မျိုးမဟုတ်ဘူးဆိုရင်တော့လုပ်ပါမယ်ဦးလေးကဲဒီလိုဆိုရင်မင်းရဲ့ဆိုင်ရှင်ကိုပြောတော့တပတ်ခါကိုအလုပ်ထွက်မယ်လို့တပတ်ခါ10နာရီတိတိမှာငါလာပြီးခေါ်မယ်ဟုတ်ကဲ့ခင်ဗျာရော့ဟူဆိုကအချင်းသားကြီးကငွေများထုတ်ယူပေးသည်ဘာမော်သည်လည်းအတိတ်ပဲနားမလည်ဟန်ဖြင့်လူကြီးကိုတလဲလူကြီးအတွင်းမှငွေဆက်ကူများကိုတလဲကြည့်၍နေသည်ဘာအတွက်လဲဦးလေးဦးလေးတို့စားတဲ့ဝက်ဟူကြောင်ကြောင်နဲ့ဘီးလက်ရည်ရဲ့အရက်ရည်ကငါးချက်ပဲကြပါတယ်မဟုတ်ဘူးကွာငါနဲ့အလုပ်လုပ်မယ်ဆိုတော့တလားသာကြိုတင်လားစာပေးထားတာငါတို့စားတော့တဲ့ငါးချက်ကဒီမှာဟုဆိုကလူကြီးကငါးချက်တန်တရက်ကိုထုတ်ယူပေးသည်ဘာမော်သည်မိမိနဲ့တစ်ချိန်တစ်ခါမှပိုင်ဆိုင်ခဲ့ခြင်းမရှိဘူးတဲ့ငွေ60ကိုဝမ်းသာ၍တုံရင်တော်လက်များဖြင့်ယူငင်လိုက်သည်လူကြီးသည်လည်းဘာမော်အားငွေများပေးပြီးလင်နှုတ်ဆက်ကထွက်သွားသည်လူကြီးထွက်သွားသည့်နေ့တစ်ပိုင်းနဲ့ဘာမော်သည်ဆိုင်ရှင်တန်တို့တော်ရောက်၍အချိုးအချောင်းပြောပြပြီးလင်ငွေ60ကိုပါအံ့နံ၍ထားလိုက်သည်ထိုနေ့မှစ၍ဘာမော်လည်းနောက်3ရက်တွင်လူကြီးနှင့်အတူလိုက်ပါ၍လုပ်ကံရမည့်အရေးကိုတွေးတော်၍ကြည့်မိလေသည်ထိုလူကြီးကအချိုးခန်းတွင်စုံစည်းခဲ့မှုတဲ့လူကြီးဖြစ်သည်
ထိုလူကြီးနှင့်အတူတကွလောက်ကန်ရမည်အလို့ဆိုသည်မှာမိသူသောအလုံးမျိုးဖြစ်ပေမည်နီတခိုးသည်များအလုံးမျိုးတော့မဖြစ်တန်ရအပေကြောင့်ဆိုသောလူကြီးစကား၌အာကုသို့ဖြစ်စင်မည်အလုံးမျိုးမဟုတ်ကြောင်းပါရှိပေသည်မဟုတ်လောပါမော်သည်အထပ်ပါအတိုင်းတွေးတော်စဉ်းစားခဲ့သည်တို့ရတွင်အဖြေကိုမရသဖြင့်နောက်တော့တည်ရမှာပေါ့ဟုမိမိစိတ်ကိုဖြေသိမ့်ကထိုအကြောင်းနှင့်ပတ်သက်၍တွေးတော်စဉ်းစားခြင်းမပြုတော့ပေချင်းဆိုထားသောရက်၌နနက်7:00တိတိတွင်ထိုလူကြီးသည်လွှဲအိတ်ကြီးတစ်လုံးကိုလဲလျက်ပါမော်ထံသို့ရောက်ရှိသည်ဟေးမောင်ပါမော်မင်းပစ္စည်းတွေယူပြီးတော့သွားကြရအောင်ဟုလူကြီးကအောင်မြင်ပြသတဲ့အတန်းဖြင့်ပြောဆိုလိုက်သည်ပါမော်လည်းမိမိဤလွယ်ကိုယူလျက်လှုပ်ဖော်ကင်ပဲ့ဖြစ်တဲ့အလုံသမားများကိုနှုတ်ဆက်ပြီးလင်ဆိုင်ရှင်ထံ၌အနန္တထားတဲ့ငွေ60ကိုထုတ်ယူလေသည်ဆိုင်ရှင်လည်းပါမော်အားငွေ60ကိုထုတ်ပေးပြီးနောက်လူကြီးအားဆရာကြီးဒီကောင်လေးကိုဘယ်ခေါ်ဆွားမှလဲဟုမေးမြန်းလိုက်သည်သေမင်းစီကိုခေါ်တော်မှာဟိုမှာအယောင်းဝယ်ခေါင်းသလားသိမင်းဆိုဒီမှာဆိုင်ရှင်တယောက်ကလူနာမည်သူမဟုတ်ခေါက်ဆွဲဆိုင်နာမည်ထင်မှန်သောကြောင့်ဟိုမှာအယောင်းဝယ်ခေါင်းသလားဟုမေးမြန်းလိုက်ခြင်းဖြစ်သည်။အေးကောင်းနေမင်းကောလိုက်ခြင်းသလားဟွာမိလိုက်ခြင်းဘူးမေးကြည့်တာပါဟိုမှာခေါက်ဆွဲစားတဲ့သူများသလားဘယ်မှာလဲဆရာကြီးပြောတဲ့သိမင်းစီမှာလေခေါက်ဆွဲစားတဲ့သူအရက်တောက်တဲ့သူကားမောင်းတဲ့သူတရောင်းစားတထေဓမြတခိုးပလေယောက်ျားမိန်းမကလေးမေတီလာရှင်ဖုန်ကြီးယသိစိုက်ကားသမားလူကလေးလူညက်စာရေးဆရာမြင်းကြောင်ခွေအိုပြာစုံနေတာပဲတေမင်းစီမှာအစုံရှိတယ်ဗျဆရာကြီးပြောတယ်လို့ဆိုရင်တေမင်းထောင်ကယ်ဖြစ်နေပြီပေါ့တေမင်းကဘာလူမျိုးလဲဟေးတေမင်းကဘာလူမျိုးလဲဟုတ်လားဖះဆူရပါစေရဲ့ဒါတော့ကြုံလဲမသိဘူးကွာကတိကတခွာမင်းနေကြမှာပဲတေမင်းဟာဘာလူမျိုးလဲလို့အမေးခံရတော့တယ်ငါကူငါတော့တော်တော်ဘူးတုဒရှိတယ်အောင်မိထားတာဒီတခါတော့ခံရတော့တာပဲကွာဟဲဟဲတေမင်းနဲ့တွေ့တော့မှာပဲမေးကြည့်အောင်မယ်ဟေးမောင်ဘမော်ကြီးလာဟေ့တွားကြရအောင်ဟုဆိုကပါမော်ကြီးလက်ကိုဆွဲလျက်ဆိုင်တွင်းမှထွက်လာခဲ့လေသည်လူကြီးသည်ဆိုင်တွင်းမှထွက်ခဲ့ပြီးနောက်လမ်းပေါ်ရောက်သည့်အချိန်အထိခေါင်းတဆက်ဆက်ငြိမ်ကတေမင်းဆိုတာဘာလူမျိုးလဲတဲ့သဘောကျသကွာဟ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 ေးမောင်ပါမောင်မင်းကောမသိချင်ဘူးလားဘာလူမျိုးလဲဆိုတာတော့မသိချင်ပါဘူးဦးလေးရသူဟာသူဘာလူမျိုးပဲဖြစ်ဖြစ်ပေါ့ဟာဟာဟာအေးကွာမင်းပြောတာလည်းဟုတ်တယ်တေမင်းဆိုတာအရောဝင်လို့ကောင်းတာမဟုတ်ဘူးကွာဟုဆိုပြီးနောက်ဆိုင်ကားတစီအားခေါ်ယူကရန်ကုန်ပူတာကြီးစီသို့ပို့ခိုင်းလေသည်လမ်း၌ပါမော်သည်လူကြီးအားကျွန်တော်တို့ဘယ်ကိုတွားကြမှာလဲဦးလေးဟုမေးမြန်းလျာလူကြီးကတေမင်းစီကိုလေးကွာဟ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 ုပြောလိုက်ပြီးသူဤ၆ကက်ကက်နိုင်လာတဲ့အထန်ကြီးဖြင့်ခြေလောင်စွာရှယ်မောလေတော့သည်ပါမော်နဲ့လူကြီးတို့သည်တနာရီခန့်နားနေပြီးနောက်ရန်ကုန်မှပြည်သို့ခုံမောင်းနဲ့အဆန်လော်ကယ်ယထားပေါ်၌စီးနင်းလိုက်ပါခဲ့ကြသည်မင်းအသက်ဘယ်လောက်ရှိပြီလဲ16နှစ်လောက်တော့ရှိမယ်ထင်တယ်ဦးလေးမင်းအသက်ကိုတော့မင်းတည်တည်ချာချာမသိဘူးလားဟုတ်တယ်ဦးလေးကျုပ်မိဘတွေကကျုပ်ငယ်ငယ်ကလေးကအဆုံးသွားတယ်ဒါကြောင့်ကျုပ်အသက်ကိုတည်တည်ချာချာမသိတာပါပါမော်ရဲ့စကားကြောင့်လူကြီးမှာစိတ်မကောင်းဖြစ်သွားရသည်ငါလဲမေးလို့ပါပဲခွာငါတက်ကိုတောင်ငါတည်တည်ချာချာမပြောနိုင်ပါဘူးအင်းလေဒါပေမဲ့ဓာရီကအရေးမကြီးပါဘူးလောကကြီးမှာအရေးကြီးတာကတစ်မျိုးပေါ့ခွာအရေးကြီးတာကဘာလဲဦးလေးပါမော်ရဲ့စကားကြောင့်လူကြီးမှာဟဲ့ပပတ်ရှေမောပြီလင်ဒီမေးခွန်းကိုဒီလိုဖြေလို့မရဘူးခွာပြောဖို့တိတ်ခတ်တယ်အင်းဒါပေမဲ့နောက်တော့မင်းပါတာမင်းတိလာလိမ့်မယ်လူကြီးဤဝှေ့လေကြောင်ပတ်နိုင်လာတဲ့စကားကြောင့်ဘာမော်မှာမြည်သည့်စကားကိုမှမပြောတော့ဘဲမျက်လုံးမျိုးကိုမေ့လျက်လိုက်ပါလာလေသည်ဟေးဘာမော်ထထထမင်းစားကြရအောင်ဟူသောလူကြီးဤနိုးတန်ကြမှဘာမော်လည်းအိပ်ပျော်နေရမှလှမ်း၍နိုးလာလေတော့သည်ဒါဘာဘူတာလဲဦးလေလက်ပန်းဘူတာလေကွာဒီဘူတာကသမင်းကသိကောင်းနေ
လူကြီးသည်ဘာမော်အားငွေတစ်ချပ်ထုတ်ပေးပြီးလင်သမင်းတို့ဝယ်ရန်ခိုင်းလိုက်သည်ဘာမော်တယောက်သမင်းတို့ဝယ်ယူပြီးပြန်လာတဲ့အခါသူ့ထိုင်ကုန်၏အရှိတ်ခုံတွင်ရန်ကုန်မှစီးလာခဲ့ကြတဲ့အဖွားကြီးနှစ်ယောက်မရှိတော့ဘဲအသက်အစိတ်ပတ်ဝန်းကျင်ခံရတာရှိတဲ့လူရွယ်လင်မယားနှစ်ယောက်ကိုတွေ့ရသည်သူရဲ့လင်မယားနှစ်ယောက်ဤဝက်စားထားပုံနဲ့ရုပ်ရည်ရူပကာတန့်ပန့်ပုံများကိုကြည့်ပြီးဘာမော်၏စိတ်ထဲတွင်ချီနှိုးသလိုလိုအားကျသလိုလိုဖြစ်မိလေသည်ယောက်ျားဖြစ်သူမှာအယ်ဘတ်စ်ကားတိုက်ပုံနဲ့ရှင်နံရောင်ပန်ကောက်ဝတ်ဆင်ထားပြီးမိန်းမဖြစ်သူမှာဘီးလက်ရှာစကင်နန့်သာရောင်နဲ့တူတဲထမိန်တို့ကိုဝတ်ဆင်ထားသည်သူတို့နှစ်ယောက်သည်ထိုင်နေသောနေရာကိုအနှဲငယ်ချဲ၍ထိုင်နေကြပြီးအလယ်၌ဓာတ်ဘူးတစ်လုံးနှင့်ပကံများတစ်ချက်ကိုချထားသည်ပကံများတစ်ချက်၌ကိန်မုံကြောင့်သုံးလေးခုကိုထည့်ထားပြီးကြံပကံများတစ်ချက်တွင်မူခေါရိုးမကြေတဲ့လက်ကင်ပေါ်တစ်ထည်ကိုထည့်ထားသည်စောစောကဘာမော်၏စိတ်ထဲတွင်ထိုလင်မယားနှစ်ယောက်အားကျသလိုလိုဖြစ်မိခဲ့တော်လဲယခုမူအမင်ကပ်၍သွားသည်သုံးစွာမှဟိတ်ဟန်ထုံလွန်းသည်ဟုထင်မိလေသည်ဘာမော်ထင်သည့်အတိုင်းထိုလင်မယားမှလည်းသူတို့ကိုသူတို့တွဲဖြူပေါ်တွင်စီးနှင်းလာသည့်ဘီင်ကန်နှင့်ဘီင်ကန်ကရုံပုံဖမ်း၍နေကြသည်တထားပေါ်တွင်အတူပါလာကြတဲ့စိတ်ပြက်နေသည့်မျက်နှာများကိုဆောင်လျက်ရှိကြသည်အထူးသဖြင့်သူတို့၏ရှေးထိုင်ကုန်းတွင်ထိုင်နေသည့်လူကြီးနှင့်ဘာမော်တို့နှစ်ဦးအားအထင်သေးသောမျက်နှာချိုးဖြင့်ကြည့်နေသည်ဤသည်ကိုဘာမော်ကရိတ်စားမိတော်လဲလူကြီးမှမို့မိတို့မှတတိမပြုံမိကြောင်းဘာမော်ကတတိထားမိလေသည်ဘာမော်နဲ့လူကြီးတို့မှဝယ်ယူလာတဲ့သမင်းတို့များကိုဖြေကခေါင်းချင်းဆိုင်ပြီးစားကြသည်သူတို့နှစ်ယောက်သမင်းနဲ့ဟင်မယားကိုလက်ငါးချောင်းစလုံးဖြင့်အာရပါရနယ်ကပလုတ်ပလောင်းစားနေသည်ကိုကြည့်ပြီးဟန်များတဲ့စုံတွေမှာရှင်တလိုလိုပြို့ကျင်တလိုလိုအမူအရာများဖြစ်၍နေသည်ဤသည်ကိုဘာမော်ကရိတ်စားမိတဲ့အတွက်ကြောင့်လူကြီးနာတို့ခေါင်းကိုအနေငယ်တိုးပြီးလေတန်းတူတူဖြင့်ဖိုလင်မယားကကျုပ်တို့နှစ်ယောက်ကိုတိတ်အထင်သိနေပုံရတယ်ဟုပြောလိုက်ရာလူကြီးကစားမှသာစားသမ်းမှာဘာမော်ရာဒါတွေကအရေးမကြီးပါဘူးခွာလောကကြီးမှာအရေးကြီးတာကဒါမဟုတ်ဘူးကွာဟုပြန်၍ပြောသဖြင့်ဘာမော်လဲမိသူဆက်ပြောရမည်ကိုမသိသောကြောင့်သမင်းကိုသာဆက်၍စားလေသည်သမင်းစားပြီးကမှဘာမော်တယောက်အခက်တွေ့လေသည်ဦးလေးကျုပ်တို့တော့အခက်တွေ့ပြီဘာဖြစ်လို့လဲကွာလက်ဆေးဖို့လေဘာမော်၏စကားကြောင့်လူကြီးမှာဟဟပပရင်မောပြီးမင်းကလည်းကွာသားများအခက်ခဲလို့လို့ဟုဆိုကသမင်းစာဟင်စာပေးနေသောသူဤလက်ငါးချောင်းစလုံးကိုလုံကြီးဖြင့်အာရပါရတုတ်လိုက်လေတော့သည်ဘာမော်လဲလူကြီးဤသူသူဤပေးချန်နေသောလက်ကိုလုံကြီးဖြင့်ပင်တုတ်လိုက်သည်သူတို့ပြုံမနေသေးကိုကြည့်ပြီးမိမဖြစ်သူကယောက်ျားအားမိငော်ကမဲ့ရွေ့ရွေ့ပြသည်ထိုအချိန်၌ယထာသည်စတင်ထွက်ခွာစားပြုံနေပြီဖြစ်သည်